န်ငွေတစ်ခုပဲရှိတယ်ကိုကိုကြီးနဲ့ရေးခဲ့နောက်ပြီးတော့အကြည့်တော့ပေါ့စာရေးတယ်ကကျွန်တော်ဟာတာရေးတာပဲဟာတာဆန်တဲ့ဟာပုံစံမျိုးပေါ့အဲ့ခေတ်ကပို့စ်မော်ဒန်တို့ကလည်းတအားခေတ်စားတာပေါ့အဲ့ဒီဘက်ကအရေးအသားနဲ့ဒီဟာတာနဲ့ကိုပေါင်းပြီးတော့ရေးခဲ့တာပေါ့ကျွန်တော်အဖေကဟာတာကိုသဘောကျတယ်ဗျကျွန်တော်အဖေကဟိုဟာတာကကောင်းလို့ရှင်ဇာမွေရိပါရှိနေလို့ရှင်တော့ရုပ်ရှင်ပြတယ်သူအဲ့လိုမျိုးနောက်ပြီးတော့သူကအိမ်မှာလည်းအမြင်တမ်းအရွှေသွေးတို့တည်စားတို့ပေါ့နော်အဲ့အဲ့ဒါမျိုးတွေကိုပုံမှန်မှားပြီးတယ်ယူပြီးတယ်ဆိုတော့ဒီကလေးစာပေမှာကအဲ့ဒီအမြင်တမ်းပါတာအဲ့ဒီဟိုဇက်တော်တွေနဲ့ဒီဟာတာတွေနဲ့ဟိုအဲ့ဒီကကျွန်တော်တို့ကငငယ်တွေကဒီဟာတာကိုဖတ်လာတာပေါ့နော်အဲ့ဒီကကျွန်တော်ကြိုက်လာတယ်လို့ထင်တာပဲနောက်ကျွန်တော်ဖန်တီးတော့လေကိုစီမှာရှိနေတာအရင်ဟာတာပဲရှိနေတာအဲ့ဒါနဲ့ဟာတာကိုပဲဖန်တီးဖြစ်တယ်ဟာတာကိုပဲဖတ်တယ်ကျွန်တော်ကြိုက်တယ်ဆိုတော့ဒေါ်ရာဆွေတို့ဆရာကြီးတော်ရာဆွေတို့နောက်အဲနာမည်သေယောဟန်ပါတဲ့အကြီးသားဆိုကျွန်တော်ဆရာရန်ကုန်ဘက်ဆွေတအားကြိုက်တယ်ဆရာတော်ရာဆွေဆရာရန်ကုန်ဘက်ဆွေဆရာဇဝနာတို့အဲ့ဒီလိုဆရာမောင်တော်ကတို့ဆရာမောင်တော်ကဆိုလေဟာတာကြီးတဲ့တအားကောင်းတယ်လေဆိုင်ဆရာမောင်တော်ကအဲသရုပ်စာတွေကိုဖတ်ပြီးတော့ကျွန်တော်အဲ့ဒီဖန်တီးဘူးအတွက်ကြတော့သူတို့အားကြတာပေါ့နော်ကြိုက်လေကြိုက်တော့သူတို့လူမျိုးလဲလှုပ်ချင်တာနဲ့ကျွန်တော်ဟိုရေးဖြစ်ခဲ့တာပါဟုတ်ကျွန်တော်ရက်ကွင်သွားလို့မရှိဘူးရက်ကွင်ကိုသွားရတာကိုမကြိုက်ဘူးပေါ့နော်အပြင်းစားရိုက်ချက်တကားပဲကျွန်တော်ရက်ကွင်လိုက်ပြီးတော့ရေးဘူးတဲ့ကျန်တဲ့ဟာကတော့ကျွန်တော်ဒီတိုင်းပဲစာအုပ်စုစာအုပ်ပေါ့ဇက်ညွန်စုဇက်ညွန်ပေးလိုက်တယ်ဒါပေမဲ့ဟိုကျွန်တော်ကဒီစာရင်းဟိုနာဟာတာရင်းတော့အဲကျွန်တော်ဝတ်ထုတယ်မှာဆိုကျွန်တော်အမြင်နဲ့ကော့ကော့ကွင်ကွင်လူတွေမြင်အောင်ရေးတတ်တယ်ရေးတတ်တော့ရုပ်ရှင်အနေနဲ့ရိုက်မယ်ဆိုလွယ်တာပေါ့ကျွန်တော်စာအုပ်ကိုင်ပြီးတော့အမှုရပါကအစားလေးကျွန်တော်အကုန်ထည့်ရည်တာတော့သူတို့အနေနဲ့အဲ့ဒီဟာကိုပဲကြည့်ပြီးတော့ရိုက်ကြတယ်နဲ့တူအဲ့ဒီတော့ဟိုဟာတာတွေကဒီကျွန်တော်စာအုပ်နဲ့သိပ်မကွာအောင်အကခင်မရှိပါဘူးအဲ့ဒါကျွန်တော်ပို့ပြီးတော့စိတ်တာမှာဘာလို့လဲဆိုတော့ကျွန်တော်ဟိုဒရမာဖက်ကိုရေးရတာကိုပို့ပြီးတော့နည်းနည်းဟာတပြီးတော့အဲဒရမာရေးရတာကိုကျွန်တော်သဘောကျတယ်နတ်နေခိုင်းတို့ခုနပြောရဲဇောကာကနေတည်တော့နောက်အခုနောက်ဆုံးဆိုလို့ရှိရင်တော့ရုပ်ရှင်ရိုက်တာလည်းပြတာလည်းပြုံးရှင်ပြောရလာပြုံးရှင်နေငိုတက်တည်ပေါ့အဲ့အရာတွေကြတော့ကျွန်တော်တကယ်ဘဝကိုဟိုတေချာလေးလာပြီးတော့ရေးလိုက်ကြဇောကကနေဒီစားကျွန်တော်တို့မော်လမြိုင်ဘက်မှာဆိုလို့ရှိရင်အဲကန္နာမှာရှိရယ်တင်မဘဝမှာစီတက်ရောင်းတဲ့လူတွေအဲစိတ်ကံလူစီတဲ့နေရာမှာလိုက်ပြီးတော့ဆေးရောင်းတဲ့အဲဇော်ကြီးဝုဆုံကြီးနဲ့ကျုပ်ဆိုလို့ရှိရင်ဝန်ကြီးဝုဆုံနေနဲ့ဆေးရောင်းတဲ့လူတွေကျွန်တော်တွေ့ဘူးတယ်အဲ့တော့အဲ့ဒီလူတွေရဲ့ဘဝကိုပေါ့နော်သူတို့ရဲ့ဖြစ်တည်မှုအတိုင်းကိုပဲကျွန်တော်ရည်ခဲ့တာပေါ့နောက်ပြုံးရှင်တင်ကိုတက်ပြီဆိုလို့ရှင်လဲလူရှင်တော်ကြီးတယောက်အကြောင်းကျွန်တော်ရည်ရလူရှင်တော်စရာတော့အစင်းပေါ်မှာဟိုမြင်နေကြတာဒီကောင်ကဒီလူကြီးကပေါ်တတော်နဲ့ပြောစရာကြီးလို့ထင်ပေမဲ့အနောက်မှာရှိတဲ့ဘဝတွေကြတော့မမြင်ကြအောင်လေအဲ့အနောက်မှာရှိတဲ့ဘဝတွေကိုကျွန်တော်ပြန်ပြီးတော့ရည်ပြတာပေါ့နော်ပုံစံတော့အရန်กว่าလာတယ်နိပညာတိုးတက်လာတာဗောနော်နိပညာတိုးတက်လာတာ ਨੇ အမြကောင်းတာတွေလည်းအများကြီးပါပဲမကောင်းတာတွေလည်းအများကြီးပါပဲကျွန်တော်တို့ဇာကြီးတို့ကတော့ဒီဇောက်ဆိုင်ထွန်ကားတဲ့အချိန်ပေါ့ဇောက်ဆိုင်နေတအားထွန်ကားတဲ့အချိန်ဆိုတော့လူတိုင်းကဟိုဘယ်လိုပြောမလဲဇောက်ဆိုင်မှာပဲတိုးနေကြတာလေတိုးကျနေကြတာအခုကြတော့လေစာဖတ်တဲ့လူကအတော်နေသွားတာနေသွားတော့ကျွန်တော်ထင်တာလေဟိုရေးတဲ့လူလည်းနည်းနည်းသူတို့စိတ်ဝင်စားတစားနဲ့ဟိုရင်းနေတဲ့လူလည်းနည်းသွားလို့လည်းဖြစ်နိုင်တာပေါ့များသောအားဖြင့်တော့အွန်လိုင်းပေါ်မှာဟိုတက်ပြီးတော့ဖတ်နေကြဘာဖြစ်လာလဲဆိုတော့သူတို့ကဟိုအားလုံးကစာဖတ်ပရိသတ်လောက်တာနေစားလို့ရှင်အွန်လိုင်းမှာသိလွယ်တာကိုစာသူများပြန်ပြီးဖတ်နေတဲ့လူတွေလည်းဟိုပို့ပြီးတော့များလာတာပေါ့နားကြီးတော့ဒီစာဥပက်ကတော့ရည်စည်းရတော့အတော်လေးကိုကြလာတယ်လို့တော့ထင်တာပဲ
နိုင်ငံရေးဆောင်ပြီးတာမျိုးတော့မဟုတ်ဘူး။ဒါပေမဲ့ဟာတာကိုဖန်တီးတဲ့နေရာမှာကျွန်တော်တို့ကဟာတာတက်တက်ဆိုလို့ရှိရင်အခုဖတ်တယ်အခုကြီးတယ်ပြီးမေ့သွားတယ်။ဒါပေမဲ့လူရင်းစိတ်တယ်မှာအများနဲ့မှတ်မိနေတာစတိုင်ယာဆိုတာတွေးလိုက်လို့ရှိရင်ဟာဒါသူဘသူ့ကိုရေးတာဆိုတော့ပြန်သတိရပြီးတော့ပြန်ရင်ရည်မိတာဟာဒါဘယ်အဖြစ်ပြက်ကိုသူရေးလိုက်တာအဲ့ဒီဟာမျိုးပြန်စဉ်းစားမိပြီးတော့ရည်ရတာမျိုးပေါ့နော်။ကျွန်တော်ကဟာတာကိုဖန်တီးတဲ့နေရာမှာအမြင်နဲ့ပြန်တွေးပြီးတော့ရည်ရအောင်လုပ်ဖို့ဆိုရင်အဲစတိုင်ယာလိုတယ်။စတိုင်ယာပါကူပါရတယ်။အဲ့ဒီဟာမှာလူတွေရဲ့စိတ်ထဲမှာဟိုတဖြည်းဖြည်းတွေးပြီးတော့ပြန်တွေးလိုက်ရည်လိုက်ပြန်တွေးလိုက်ရည်လိုက်အဲ့ဒီဟာမျိုးဖြစ်တာပေါ့နော်။တစ်ခါလေကြောက်လို့ရှိရင်စကလုံးတစ်လုံးကရုပ်တရက်ကိုကြည့်လိုက်တော့ဒါကိုသိပြီးတော့နားမလဲတော့ဒါပေမဲ့ပြန်တွေးလိုက်လို့ရှိရင်ပူရည်ရတဲ့ဟာမျိုးတွေပေါ့နော်။အဲ့ဒါမျိုးတွေကအမြင်နဲ့ပါဖို့လိုတဲ့ဟာသားကြီးအခုကျွန်တော်ဒီတခိုးကိုအခုစာအုပ်ထွက်ပြီးအခုထပ်ရေးနေတာတော့အပြူလူပြူဖတ်စာဆိုတာအဲ online ပေါ်မှာကျွန်တော်စကားလဲပြောဖူးတယ်နောက်ပြီးတော့အဲအပြူလူပြူဖတ်စာစာတွေလဲတင်ပြီးရဲ့အဲ့ဒါကိုတော့အပိတနိုင်အောင်ရေးနေပါကျွန်တော်ဒီဟာမို့အတွက်ပေါ့ကျွန်တော်ညီအတွက်ကျွန်တော်ရေးတယ်နောက်ကျွန်တော်တူမနှစ်ယောက်စာမီမီနဲ့ကြည်ကြည်အတွက်ကိုဝိုင်းကူပြီးတော့ရေးပြီးတယ်။ကျန်တဲ့ဒီလို professional အနေနဲ့တော့မကြီးပါဘူး။ဟောအစတွေကကျွန်တော်ကဒီလောကတွေကိုမဝင်ခင်ဟောကျွန်တော်ညီကိုဒီယာမိုကသူကအရင်ခွေထွက်တာ2000ခုနှစ်မှာထွက်တာ။အဲ့တော့ကျွန်တော်ကသူ့ကိုတချင်းရေးပြီးတာပေါ့ဝိုင်းပြီးတော့ရေးပြီးတယ်။သူပထမဆုံးခွေမှာဆိုရင်သူနဲ့ကျွန်တော်နဲ့ခွေတယောက်တစ်ချမ်းပေါ့စေဘုံမှာသူက6ပုတ်ကျွန်တော်4ပုတ်ပေါ့ရေးပြီးခဲ့ဘူးလေနောက်ပိုင်းကျတော့ဒီကျွန်တော်စာကိုပဲတောက်လျှောက်ရေးတယ်ကျွန်တော်အဲ့ဒါအခုကျတော့ဟိုစာမင်မီကြီးကြီးပေါ့သူကလေးတွေအတွက်ကျွန်တော်ရေးပြီးတယ်အခုအဲ့ကလေးနှစ်ယောက်လည်းလူသီးတော်များပါဟိုလူကြိုက်များကြကျွန်တော်အချင်းရှိတယ်ဟိုရင်တော့အဲ့အကူနဲ့ပကြီးရေးတော့ကျွန်တော်ပကြီးပဲလျှောက်ရေးတယ်ကျွန်တော်ညီနေကြတော့လည်းကျွန်တော်တချင်းရေးမှာဆိုကျွန်တော်တချင်းနေရေးနောက်စာရေးတဲ့အခါကျလို့ရှိရင်လည်းကျွန်တော်တောက်လျှောက်ပဲစာရေးခဲ့တာနှစ်ပေါင်မနေဘူးလေအလုပ်တစ်ခုဆိုအမြဲတမ်း silent mode လုပ်တတ်တာပေါ့အဲ့တော့ပရိသတ်ကိုလည်းကြူပြောရတယ်မိမယူနေကျွန်တော်ဇက်တက်ယူပါမယ် silent mode ယူပါမယ်အခုကတော့မျှသွားပါပြီအရင်တော့ကျွန်တော်တို့ပေါ်စားတော့ရတာကိုဟိုရတာစပြီးရေးတဲ့သူဟာတသက်ဒီ post modern ကတသက်အဲ့ဒါမျိုး post modern ကဟိုဘက်ကမရေးဘူးပါအဲ့ဒါမျိုးတွေရှိတယ်အခုကတော့မျှသွားတယ်လို့ထင်တယ်အကုန်လုံးကတော့ဟိုကိုတန်ရတန်ရဘေဟာကောင်းတဲ့အဲ့လိုဆိုလို့ချင်းဘေဟာကောင်းတဲ့ဘေဟာမကောင်းအများနဲ့တိုက်ခိုက်နေကြတာလေအခုကျတော့မျှသွားပါတယ်လို့ထင်တယ်သူတို့ကိုတန်ရကိုလုံနေကြတာပဲလေကျွန်တော်တော့ကျွန်တော်တွေးရင်းမိတယ်အသက်ကြီးလာလို့ရှင်တော့ကိုဘွားအတွေ့အကြုံနဲ့ပူဟိုဘယ်လိုပြောမလဲသင်ကန်းစာရနိုင်မယ်စာတွေကိုရေးမယ်လို့တော့တွေးရတာပေါ့ဒါပေမဲ့လောလောဆယ်အထိကတော့ကျွန်တော်ဟာတာတွေပဲဆက်ပြီးတော့ရေးဖြစ်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ထင်တယ်ဒီကလူတွေရည်နိုင်မှုကလိုသေးတယ်လေကျွန်တော်ဟာတာတင်တော့လည်းအဲ့ဒါကိုတင်ရတယ်တင်ရတယ်ဆိုတော့ဟိုဘာခေါ်တာရောဒီဒီအောက်ပိုင်းကတော့တကြီးမောချင်းသုံးမျိုးမှာဟိုအဲ့ဒါပါနေတာဟိုနာကျင်လို့ရည်ရတဘာဝအလျောက်ရည်ရဥမာတင်လေယူမြင်လိုက်ရတယ်မတွေ့ရတာကြားတဲ့ဆွေမျိုးကိုရုပ်တရက်မြင်ရတာပေါ့မြင်လိုက်သူကအဲ့ဒီပင်လေရက်ကိုဟာတာလောက်တာမဟုတ်ပြီမဲ့ရည်မိတယ်နောက်တစ်မျိုးကတော့အဲ့ဒီခါအောင်ပိုင်းကိစ္စကိုလူတွေကမကြောက်ဝမနာတာတစ်ချက်ကြားလိုက်လို့ချင်းလူရှင်တော့မဟုတ်တဲ့ပြက်လုံးကြီးပြက်ထက်လိုက်လို့ချင်းယီမိသွားဘာလို့ယီမိလဲဆိုတော့ရှက်ပြီးတော့တန်ရောင်လိုက်ယီမိတာအဲ့ဒီဟာတစ်ခုပါတော့နောက်တစ်ခုကတော့နာကျင်တာပေါ့နာကျင်တာကတော့လူတိုင်းလုံနေကြတာကျွန်တော်တို့ဒုံငါကြတော့အရာမျိုးကိုတော်တော်ကြီးကိုမလုံဟိုယီမဆိုလို့ချင်းတော့တော်တော်သွယ်ဝိုက်ပြီးတော့ဟိုလုံကြတာအခုခေတ်ကကျွန်တော်ကျွန်တော်ပြောလို့ပေါ့တယောစာဆိုတာဘလို့လဲသူတို့ကသဘောမပေါက်ဒါပေမဲ့တယောမော်ကာလို့မှတယောစာလို့ထင်နေတာလေးတည်ရလား
ခက်ကလူတယောက်မတရားကြီးဖိပြီးတော့ပြောလိုက်တာတော့အဲ့ဒါကိုသေရစာလို့သူတို့ကထင်နေကြအဲ့ဒီတော့ဟာသားကိုဖန်တီးတဲ့နေရာမှာလည်းအဲ့လိုဖြစ်လာဒီတကြီးမောခြင်းနဲ့မှပါတယ်ဒါမဲ့အများဆုံးရှောင်ကြတာရှောင်ကျင်ရမှာပေါ့ဒါမဲ့အခုခေတ်ကတော့အဲ့လိုမဟုတ်ဘူးအရိယာကိုဒဲသွားလုံမှရည်ရတယ်လို့ထင်နေကြတာဒါမဲ့သူပြိတ္တနဲ့တူပါပဲသိရလားအွန်လိုင်းမှာဆိုအဲ့ဒါကိုသဘောကျတဲ့လူကတည်တံ့တယ်